မင်္ဂလာပါရှင်နိုင်ငံတကာမြန်မာတင်းပြည်နယ်ရဲ့ဒီဇင်ဘာလ9ရက်နေ့အတန့့်အဆီဇန်တွေကိုစတင်နေပါပြီဒီအဆီဇန်ကတော့တိုင်းသာဒေတာတွေတက်ကတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင့်တွေကိုစူးစစ်တက်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေညနေ9:00ခွဲတီလိုင်းတူ16မီတာ19.3မှခွန်သုံးမိကဟတ်စမာဖန်ယူနှာထမ်းနိုင်ပါတယ်ကျမအာမိပါ ဒီနေ့တွင်တွေနှွေတဲမှာတော့ခချင်းပြိနဲ့အဆက်ရှမ်းမြောက်ဒေတာမပိမျိုးနယ်တဲကကံလန်းပိုင်းတစ်ခုမှာစစ်ကောင်စီကလေးချောင်းကနေဘုံကျဲတက်ခိုက်ခဲ့လို့ခရီးသည်တင်ကဒဇီထိမှန်ပြီးတော့အရက်သားနှစ်ယောက်သေဆုံးသွားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်ဒေတာလောက်ကင်မျိုးအနီကအရေးပါတဲ့ပြူဟာဂုံးတစ်ခုကို MNDAA ကိုကန့်တပ်ဖွဲ့ကသိမ်းပိုက်ခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့ချင်းပြိဖွဲ့စည်းဖို့အခြေခံဥပဒေပေါ်ပေါက်လာရည်နဲ့ချင်းလန်းကောင်စီဖွဲ့စည်းနိုင်ရေးအတွက်ချင်းပြိညီလာခံကိုအရေးပါတဲ့ တင်းတောက်လိုက်ရဲ့အဖွဲလေးဖွဲ့ကဘာလို့မတက်ရောက်ကြတာလဲလမ်းပိတ်ဆို့မှုတွေကြောင့်ဂရီနီစစ်ပေးရှောင်းတွေဘလို့အခက်ခဲတွေနဲ့ကြုံတွေ့နေရသလဲဆိုတာနဲ့မူဗီနဲ့ကစစ်ပေးရှောင်းတွေကောဘလို့လိုအပ်ချက်တွေရှိနေတယ်လဲဆိုတာတွေကိုနှ ಾಸ င်ကြကြရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့သူဆိုင်းမင်းကနေတင်ဆက်ပြသလာပါ 跟亲瓶梅呢相比，妙半阿萨。 မဘိမ့်မြုပ်တဲ့ထဲကငအိုးမဘိမ့်ကာလန်ပိုင်းမှာစစ်ကောင်စီကလေချောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့ခရီးတက်တင်ကာတစီထီမှန်ပြီးအရက်သားနှစ်ယောက်တေဆုံပြီးတော့သုံးယောက်တောင်ရရှိသွားတယ်လို့မှောင်ဝင်းသေးတာခဏ်ကပြောပါရဲစစ်ကောင်စီတက်ကက်ကြရည်တက်ရင်စနစ်နယ်မြေမဘိမ့်ငအိုးကာလန်မှာပေါ့ခူတာရွာအနီးမှာမနေကနစ်လေတနင်ခွဲလောက်တုန်းကဂျက်ဖိုက်တာတစီနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်မဘိမ့်မြုပ်ကိုသွားမဲ့ခရီးတက်တင်ကာတစီထီမှန်ခဲ့တာဖြစ်ပါတယ်ကားပေါ်ပါလာတဲ့ခရီးတဲတွေထိခိုက်ကုန်ပြီး မြောက်ရောက်တဲ့3ရောက်တန်းရရှိခဲ့တယ်လို့မဘိန့်ဘက်ကခရီးသွားခဲ့တဲ့မှန်ဝင်းရွာခံအမျိုးသားတယောက်က GNG ကိုပြောပါတယ်တေဆုံတာတဲ့အမျိုးသားနှစ်ယောက်ကတော့ကဒါမျိုးနဲ့ပြင်ထောင်လေးရွာကလည်းကာသမန်းနဲ့ကြောက်ထုံးကြီးရွာကကာစပီယာတို့ဖြစ်ကြပါတယ် ရှမ်းမြောက်လောက်ကင်မျိုးမှရှိတဲ့ဒေတာကိုကဲမှုဌာနချုပ်တက္ကဆာနဲ့နှစ်မိုင်လောက်ပဲဝေးတဲ့တာယင်တောင်စခန်းကိုကိုဂန့်တက်မရော MNDAA ကသိမ့်ပိုက်လိုက်ပြီလို့တကောကမီဒီယာကဖော်ပြပါရယ်အဲ့ဒီစခန်းကိုတနင်းကုန်ရွေနေကလေးက MNDAA ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာနှစ်ဖက်ကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးအင်ကာနေမှာအပြက်သိမ့်ယူနိုင်ခဲ့တာဖြစ်ပါရယ်တာယင်တောင်စခန်းကလောက်ကင်မျိုးတုံချီရက်ွက်တောင်ငုံပေါ်မှာရှိတာ ဖြစ်ပါလေတိုက်ပွဲအတွင်စစ်ကောင်စီအဖွဲ့ဝယ်အ ਨੇ စုံဆက်တဲ့ရောက်ကိုစစ်တုံ့ပန်းအဖြစ်ဖန်စီရရှိခဲ့ပြီးအဲ့ဒီထဲမှာတက်ကြီးရွယ်ဦးဒံရရထားတဲ့စစ်သားတွေပါတလို့အင်အားချိုးတက်နေတာကိုလည်းတွေ့ရတယ်လို့ဆိုပါတယ်လက်ရှိကိုကန့်ဒေတာတဲ့မီရှင်ကုတ်နန်တင်မင်းရန်လုံကြိုက်နယ်တာရွှေထံစတဲ့တပ်စခန်းတွေပဲကျန်တော့ပြီး MNDAA ကကိုကန့်ဒေတာပြန်လဲထူထောင်ရေးအောင်မြင်တော့မယ်လို့ပေါ်ပြထားပါရဲ့ဂယင်ပြင်းတဲ့ကော့ကရိတ်မြောက်တိုက်ပွဲတွင်မြို့သင်းမှနေအာရှလာမတ် အမပိတ်မိနေတဲ့ဒေတာခန်ပြတူတွေနဲ့ယင်းမောင်းတွေကိုဒေါ်လာယန်းအားစုတွေနဲ့လူမှုကယ်ဆယ်ရေလုတ်ဆောင်သူတွေကတွားရောက်ကဲထုတ်တာတွေလုတ်ဆောင်ပေးနေတယ်လို့ကော့ကရိတ်ဒေတာခန်တွေကပြောပါရဲ டி စင်မာတစ်ရက်နှစ်မနေ့စောပိုင်းကစတင်ခဲ့တဲ့ကော့ကရိတ်မြုပ်တိုက်ပွဲမှာ6ရက်မြောက်နေ့ဖြစ်တဲ့ပိုရိုဟူးနှင့်မှာလဲကော့ကရိတ်မြုပ်ရဲ့အာရှလာမတ်ကြီးရဲ့နေစစ်ကောင်စီတနဲ့ဒေါ်လာယန်းအားစုတို့အကြားနှစ်ဖက်တိုက်ပွဲတွေဆက်လက်ပြင်းထန်နေတာပါတိုက်ပွဲတွေကြောင့်မြို့တွင်းထဲမှာပိတ်မိကုန်ပြီး ထွက်ခွာဖို့ရှိနေတဲ့ဒေတာခံတွေကိုကူညီကယ်ဆယ်ရေးလုပ်နေသူတွေကတွားချင်တဲ့ဒေတာတွေစီကိုကူညီပို့ဆောင်ပေးခဲ့တယ်လို့အားရလ谩ပေါမှာပိတ်မိနေတယ် ဒီမောင်းတွေကိုလည်းတော်လိုင်းရင်အားစုအဖွဲ့ကကေထုပ်ကူညီမှုတွေလှုပ်ဆောင်ပေးခဲ့တယ်လို့တိရအခန်းကပြောပါရဲကွန်ကရစ်တိုက်ပွဲကြောင့်တိရအခန်းပြည်သူတွေဟာအနေဝင်းကျင်ကနေရာတွေကိုထွက်ပြေးတိမ်းရှောင်လာနေရပြီးအခက်ခဲတွေနဲ့ကြုံတွေ့နေရပြီးအကူအညီတွေလည်းလိုအပ်နေပါတဲ့စစ်ကောင်စီတတ်ဆွဲထားတဲ့နေရာတစ်ခုကိုတော်လိုင်းရင်အားစုတွေကတိမ်းပိုက်နိုင်ခဲ့တယ်လို့တိုက်ပွဲကာလအတွင်းမြို့ပေါ်ကိုစစ်ကောင်စီတပ်ကလည်းကျောင်းတိုက်မှအကြိမ်ကြိမ်ပြုလုခဲကြပါရဲ မွန်ပြည်နယ်ဘီးလင်းမြို့နယ်တောင်စွန်းကကော့ကရိုရွာချတန်တတားမှာဆိုင်ကယ်တွေကိုဖမ်းဆီးပြီးငွေညစ်နေတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့ရင်ထင်းရဲတွေတိုက်ခိုက်ခံရတာကြောင့်၃ရက်သေးဆုံးပြီး၂ရက်တန်ရယရှိခဲ့တယ်လို့မွန်ပြည်နယ်ပကဖတာဝန်ရှိသူကပြောပါရတယ်။တန်တတားအနီးဆိုင်ကယ်တွေကိုလာရောက်ဆစ်ဆီးပြီးဖမ်းဆီးလို့ရှိတဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေနဲ့ရင်ထင်းရဲတွေကိုအင်အားနဲ့ညနေ၃နိုင်ကျော်လောက်မှာတော်လင်းအေအားစုတွေကမိုင်းထောင်တိုက်ခိုက်ခဲ့ကြတာဖြစ်ပါတယ် အဲ့ဒီရဲတပ်ဖွဲ့ဝင်တွေနဲ့ရင်ထင်းရဲတွေဟာတန်တရာအင်းဒီမှာအမဲလူလူဆိုင်ကယ်တွေကိုလာရောက်ဖမ်းဆီးပြီးချင်းချောင်းဝင်းညင်းမှုတွေလုဆောင်နေတဲ့အတွက်စစ်ရေးပြင်းထန်ဖြစ်သက်မှတ်ပြီးတော့တိုက်ခိုက်ခဲ့တာဖြစ်တယ်လို့မွန်ပြည်နဲ့ပကဖဒုတာဝန်ခံကိုစိုးထူးအောင်ကတန်လွင်ထိုင်းကိုပြောပါတယ် မိုင်းဆွဲတက်ခိုက်ခံရပြီးတဲ့နောက်စေကောင်စီဘက်ကရန်တမ်းပစ်ခတ်တာတွေကိုလှုပ်ဆောင်ခဲ့လို့ခီးတွားပီသူတွေနောက်ကျောင်းပြန်လဲတာနဲ့မော်တော်ယဉ်တချို့အချိန်တไหนနိဗတ်အကြပိတ်မိခဲ့တယ်လို့ဒေသခံတွေကပြောပါရည်ဒေသခံတွေရဲ့အဆိုအရမိုင်းဆွဲတက်ခိုက်ခံရတာကြောင့်စေကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေနဲ့ယင်ထင်းရဲ့၄ရက်ထက်မနည်းလဲကျသွားတာကိုတွေ့ရပေမဲ့ထိခိုက်သေးဆုံးအခြေအနေအသေးစိတ်ကိုတော့မသိရဘူးလို့ဆိုကြပါရည် နာစဉ်ပေးရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆွတ်ပြီးတော့တည်နှောရတွေကိုတင်ဆက်ပေးသွားမှာပါချင်းပြီဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါလာရေးနဲ့ချင်းလန်းကောင်းစီဖွဲ့စည်းနိုင်ရေးအတွက်ချင်းပြီညီလာခံကိုဒီနေ့မှစတင်ပြီးဒီသမလာ9ရက်နေ့ကနေ9ရက်နေ့အထိ၃ရက်တာကျင်းပနေတာဖြစ်ပါတယ်အဲ့ဒီညီလာခံကိုချင်းဒေသကွယ်ရေးတပ်ဖွဲ့တွေကအားကောင်းတဲ့ CDF ၄ဖွဲ့ကမတည့်ရောက်ပဲကံကွက်ခဲ့ကြပါတယ်ဒီအကြောင်းအပြည့်စုံကိုတော့ခေါနွတ်ုံတင်တင်းထန်တာက slidebot cop ကတင်ပြပေးဖို့ထားပါတယ် မင်တက်မျိုးနဲ့ဖလန်းမျိုးနဲ့တိတိမျိုးနဲ့နဲ့တွွန်ဆက်မျိုးနဲ့တွေကိုကိုးစားပြုတဲ့နိုင်ငံရေးနဲ့တော်လိုင်းရေးဖွဲ့စည်းဥပဒေချင်းမျိုးတာကောင်းစီမင်တက် CDF မင်တက်ချင်းအမျိုးသားဖွဲ့ချုပ် CNO CDF နဲ့ Zoomi Federal Union ZAFU BDS ဇိုလန်တို့ကအဲ့ဒီညီလာခံကိုတက်ရောက်မှာမဟုတ်ဘူးလို့ဒီဇံဘာလ9ရက်ကအတွေ့ထုတ်ပြန်ပါတယ် ကံပယ်လေမျိုးနဲ့ကောင်းစီ cdl ကံပယ်လက်ကတော့အစုအဖွဲ့တွေအလုံးပါဝင်လာရေးအတွက်ညီလာခံကိုဆော်လင်ဇွာမှာခေါ်ပြင်ဆိုင်ငံထားဖို့တဘောတာပေးပို့ခဲ့ပြီးနောက်ညီလာခံကိုမတည့်ရောက်နိုင်သေးတဲ့အကြောင်းတည်တန့်ထုတ်ပြန်ခဲ့ပါရတယ်။အခုညီလာခံနဲ့ချင်းလန်ကောင်းစီဖွဲ့စည်းရာမှာချင်းမျိုးသားတအု cnf cnd တဖွဲ့တည်းကလွှမ်းမိုးခြေလှယ်ထားပြီးမြတ်သားမှုရှိတဲ့အတွက်မပါဝင်ခဲ့တာလို့ချင်းမျိုးသားဖွဲ့ချုပ် cndo cndf ကဝေထာနာတွင်ရင်မှုမိုးစစ်ချမ်းကပြောပါတယ်။ cnf ရဲ့သူဆွဲခါတဲ့ constitution ကျူးကျူးချင်းရောဒီချင်းတဲ့ကောင်းဆိုဖွက်ထားမဲ့ grafting ဘောနော် grafting မှာလုံးဝတရားမြတ်တာမှုမရှိတဲ့ခါကြတော့သူရံတွတ်မှုချေလေဟူအောင်မှာပဲတွားရမဲ့ပုံစံဒီဖြစ်တဲ့ခါကြတော့ဒီမျိုးပဲစာနှုံးနဲ့လေလုံးဝမညီဘူးဘောနော်အဲ့ဒါကြောင့်မလို့အဓိကကျွန်တော်တို့နှိတယ်အဓိကတော့ချင်းပီနယ်ရဲ့ကောင်းကျိုးကိုပထမရှေးရှုတာမဟုတ်ပဲနဲ့လေအဖွဲတဖွဲရဲ့ကောင်းကျိုးကိုပဲတို့ရောရှေးရှုပြီးတော့လောက်တာဆိုတော့ကျွန်တော်တို့အလုံးဒီချင်းပီနယ်ကိုအလုံးအာချင်းလူမျိုးတွေကိုသူတကောင်းနဲ့ကောင်းကောင်းပုံပေါ်နေကျွန်တော်တို့ဒီပြည်ထောင်စုနေရာမှာလည်းဖြစ်ဖြစ်ကြီးကျွန်တော်တို့ရဲ့ เอาชุดควีนติฟิแยกเถิดโดยในอารงตยาญาตะบุลีในอารงปิดูฤปาวินในเนสมดิจิยะยุในตองสงดิจิยะปาวินในพวกคุณเราโลชินตาพอไอ้รู้บ่เท่านั้นตัวเราถွက်ผูจุษาหนิในขาเจ้าเรามาตะบุสู่ธุรก็เพชะท่าล่ะบาอคุนีลกะฮะเดโมคราซีซันดงเนี่ยไม่ใกล้หญู่ดันนูญีญายิไม่ชิมุจองชีน묘ตาเตียลงเยซีลุงญีญูเยโกซาผูพอซองในมาหมอผูโลชีน묘ตากองซีเมนแดชีน묘ตาอภเ CNO နဲ့ Zoomy Fedore အသုံးပြုသူကအတွေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆီယာနာရှင်တော်လိုင်းကာလအတွင်ဂျာကာလာချင်းပြင်း၏အစိုးရနှင့်ချင်းလဲကောင်းစီဖွဲ့စည်းနိုင်ရေးကို CNF နဲ့ချင်းလှတော်ကိုယ်စားလှယ်တွေကဥဆောင်ကပြီးခဲ့တဲ့စက်တင်ဘာလမှာစတင်လို့တွေ့ဆုံဆွေးနွေးမှုတွေပြန်စတင်ခဲ့ပြီပဲ။ CNO CNDF နဲ့ ZF PDF ဇိုလန်တို့က တရောက်ခဲချင်းမရှိပါဘူးဒါပေမဲ့အခုညီလာခံမှာတော့ရှင်အမျိုးသားကောင်စီမင်းတက် CDF မင်းတက်နဲ့ကံပယ်လည်မျိုးနယ်ကောင်စီ CDF ကံပယ်လည်တို့ကလည်းကံကြွယ်မှုတွေဖြတ်ပေါ်လာပြီးမတည့်ရောက်တဲ့အဖွဲတွေပေါဝင်လာတာပါ नीला ကံမတည့်ရောက်တဲ့ချင်းအင်အားစုတွေနဲ့ပတ်တက်လို့အဲ့ဒီအဖွဲ့တွေပါဝင်တက်ရောက်ဖို့လမ်းခွင့်ထားပါတယ်လို့ချင်းမျိုးတတဦး CNF CNA မှပြောရေးဆိုခွင့်ရှိသူစလိုက်ထင်းကပြောပါတယ်။ नीला ကံမတည့်ရောက်တဲ့အဖွဲ့တွေနဲ့ညှိနှိုင်းရေးကော်မတီတို့ကပြေဆົງသွင်းမှုတွေအကြိမ်ကြိမ်ပြုလုပ်ခဲ့ပေမယ့်တဘောတူညီမှုတွေမရရှိခဲ့ပါဘူး။အခုရှင်းပါနေတဲ့ नीला ကံမှာချင်းတော်လိုင်းရေးအင်အားစု၁၄ဖွဲ့တက်ရောက်ပြီးဆွေးနွေးနေကြတယ်လို့သိရပါတယ်။ ဂရနီပီနဲ့အတွင်းစစ်ကောင်စီကလမ်းပိတ်ဆို့မှုတွေကြောင့်ဒီမိုဆုအနောက်ဘက်ချမ်းမရှိတဲ့စစ်ပေးရှောင်တွေအတွက်ဆံဝယ်ယူလို့မရဖြစ်နေကြပါရေအခြေအနေအသေးစိတ်ကိုကနာရဝတီတိုင်းသတင်းဌာနကမော်လေးမြကတင်ဆက်ထားပါရေဂရနီပီတဲကိုဝင်လာမဲ့ကုံစီလမ်းသားတွေကိုစစ်ကောင်စီတပ်တွေကရှမ်းပြည်တောင်ပိုင်းမှာစစ်ဆေးပိတ်ဆို့ထားတာကြောင့်စစ်ရှောက်စခန်းတွေအတွက်လိုအပ်တဲ့ဆန်ရိတ်ခါတွေကိုဝယ်ယူတဲဆောင်လို့မရဘူးလို့ မေもうもうာ်စုံမျိုးနဲ့နောက်ဖက်ချံကဆက်ရှောင်ရွေးဆောင်ရွက်သူတွေကပြောပြပါဗျာရိษ္ဆာတွေခါပြတ်မှုတွေတော်တော်များရှိတာပေါ့နော်ဆန်ကလည်းလမ်းကြောင်းလမ်းကြောင်းပိတ်တော့ဝယ်လို့မရဆောင်ပူဖို့လဲခဲ့တယ်လမ်းကြောင်းလည်းဖတ်ဆွတွေလေးမရောက်သေးဘူးနော်ခရီးနီပီကိုဝင်လာမဲ့လမ်းကြောင်းတွင်ဖြစ်တဲ့ရှမ်းပြည်တောင်ပိုင်းကပီလောင်ဆောင်းပြောင်းမော်ပီလွိုင်လီကိတ်တွေမှာစစ်ကောင်စီတက်တွေကစစ်ဆီးမှုတွေတင်းကြနေပြီးရိษ္ခာတည်ယူခွင့်မပြုတာကြောင့်ဒေသခံတွေနဲ့ဆက်ရှောင်တွေရိษ္ခာခက်ခဲရှိနေကြတယ်လို့ ဆေရှာကူညီသူကဆက်ပြောပါတယ်။ဂုံစီအဝေလန်းတွေမရှိတော့တာကြောင့်ဒေတာအတွင်းမှာရှိတဲ့ဂုံပစ္စည်းတွေဟာလေဈေးနှုန်းတွေမြင့်တက်လာတယ်လို့သိရပါတယ်။တချို့ဒေတာတွေမှာဆံရိတ်ခါတွေပြက်လက်တာကြောင့်ဆံစားနံစမ်းပြောင်းတွေကိုစားသုံးနေရသူတွေလည်းရှိတယ်လို့ထမင်း short စားနေကြရတယ်လို့သူကပြောပါတယ်။ကျွန်တော်တို့တချို့နေရာမှာလည်းဆန်စာပြောင်းကောက်တွေစားရတဲ့နေရာတွေရှိပါတော့ဥမာနံဖဲခေါ်လည်းခဲတို့အစုံတွေမှဆိုပြီးတော့ဆန်ပိုးပိုးလည်းခဲတယ်။ဆေရှာကူညီသူတွေအနေနဲ့လည်း အလူရှင်တွေနှဲပါလာတဲ့အပြင်ဆက်ကောင်စီရဲ့လမ်းကြောင်းပိတ်ဆို့မှုတွေကြောင့်ဆစ်ချော်တွေကိုကူညီတဲ့နေရာမှာအခက်အခဲတွေပေါ်များလာတယ်လို့ဆိုပါရယ်။လက်ရှိ Greeny Bee မှာဆစ်ပေးချော်ဥယေ3000ဝန်းကျင်ရှိနေပြီးဒီမော့ဆုံမြို့နယ်မှာအများဆုံးရှိနေတယ်လို့ Greeny Bee ဈာကာလာအုပ်ချုပ်ရေးကောင်စီ AIC ကထုတ်ပြန်ထားပါတယ်။အခုနောက်ဆက်င်ရကြတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ ဒီစီစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲ85မိနစ်ကြာထုံးလွှင့်သွားมาဖြစ်ပါတယ် တိုင်မြောမြို့နယ်အတွင်းကစစ်ပေးရှောင်ရွေရဲ့ထက်ဝတ်ကျော်ဟာအမျိုးသမီးနယ်ကလေးငယ်တွေဖြစ်ကြပြီးနာတာရှင်ယောဂခံစားနေရတဲ့သူကိုဝင်ဆောင်နဲ့တက်ကြီးရွယ်โอရီလဲရှိနေတာကြောင့်တမាយေးဆောင်းရှောက်မှုနဲ့ဆေးဝါးအကူအညီတွေပို့ပြီးတော့လိုအပ်နေတဲ့အကြောင်းကိုတော့လွတ်လပ်သောမွန်တင်အေဂျင်စီကမီဒီစီယာအစုစည်းတင်ဆက်ပေးသောမှာဖြစ်ပါရယ်တိုင်မြောမြို့နယ်ချောင်းခွာဘက်မှစတင်ခဲ့တဲ့တိုက်ပွဲဟာလက်ရှိမှာတော့တိုင်မြောမြောင်ပတ် စပယ်ကူတရားတော်ဝိုက်သည့်ကြဲပြလာပြီးစစ်ရှောင်းသူဥယေပိုတိုးလာတယ်လို့စစ်ပေရှောင်းရေးကူညီနေသူတွေကပြောပါဗါတယ်။စစ်ပေရှောင်းနေတဲ့တလဏိပါကာလအတွင်းမှာဆိုရင်အသက်ကြီးပိုင်းအမျိုးသမီးတအူနဲ့ခင်းစာယောကခန်းစာနေရတဲ့အမျိုးသမီးတအူသိဆုံးခဲ့ရတယ်လို့စစ်ပေရှောင်းရေးကူညီပေးနေတဲ့မွန်သေးတာလုံဆိုင်ရာရမညနိဂายပြရာဟိတာဖွဲ့မှအဖွဲဝင်တောက်တာအောင်နိုင်ဦးကဆိုပါတယ်။ဘာမပေါ်မလို့နေတဲ့သူတွေ เอ่อนี่กะที่ซิม่า5ยะเนมาซูแม่ตรอกอัต50อยวยเกซายอกะเตเตียวจนอตดตอจิดอส่งดอบีเอลูบ่ลิยอกะเนถอกลาเดโอเปียงดีเปียงเนนอกส่งดอไอ้มะคองมะฉะเลยยากูนี่แหละเอลูเปอพัทะยอกเลยซิเบช่างนี่กบนงพ้องจี้จ้องตะบายยอมมาส่งดอเรอะไรจองเปป้องส่งอพัสิดิกะนี่กุนีลั่วเดถอยกรายเลยอารมณ์เปงนี่ก็เรเดตืบรอมมา ပိုက်ပွဲဖြစ်ပေါ်ခဲ့တဲ့စပဲကူတရားနဲ့၆နှစ်ခွတရားအဝင်အထွက်ကိုက ắt တထားတာကြောင့်စစ်ပေးရှောင်ကူညီထောက်ပသူတွေပြေအေးပေါလူနာသိရင်တွေလဲဝေရောက်ဖို့မလွယ်ကူဘူးလို့သောက်တာအောင်နေဦးကပြောပါဗျစစ်ပေးရှောင်တွေရဲ့ဈမယေလူအပ်ချက်တွေကိုလက်တလောမုံပြတဲ့ပါတီဈမယေဖွဲမှာဝိုင်းဝန်းဆောင်ရွက်ပေးနေတော့လဲနာတာရှည်ရောဂါရောဂါပြင်းထန်သူတွေကိုဝန်ဆောင်အမျိုးသမီးတွေအတွက်ဈမယေဆောက်ရမှုတွေလိုအပ်နေတယ်လို့ပြားတောင်တိဒစစ်ပေးရှောင်သူသူကပြောပါတယ် သေ <c vida> <c vida> ာလ uh, uh, um, well. so, uh, ေ the ာင်ခ uh, uh, ွဲလေဘောင်ကရတဲ့မကဲကဆန်ကျွန်တော်အမျိုးသမီးကိုအရင်စိတ်ဘူးတယ်သူ့မှာကိုဝုန်းနဲ့ဆိုတော့လေဒီတဲ့ပေါ်ရတယ်လေမြို့တိုင်းတို့ပေါ်လာပါလာမတည်တော့မြို့ပေါ်မှာထိုင်းရင်လေပြိမိနေမှာဆိုလို့တွာလာလို့လော်ကူတဲ့ကော့မိဖက်မှာပြောင်းနေနေရတယ် လက်တလောစစ်ပေးရှောင်စခန်းတွေမှာစာနာရိတ်ခါနဲ့နေရာအခက်အခဲမရှိသေးပေမဲ့ရရှိကြတိုက်ပွဲဆက်လက်ဖြစ်ပွားနေမယ်ဆိုရင်စစ်မှန်ရေးကူညီဆောက်ရှောက်မှုအပြင်အိမ်နှ้ายနေထိုင်တဲ့စစ်ပေးရှောင်တွေလည်းအခက်အခဲပုံမူဖြစ်လာနိုင်တယ်လို့သူကပြောပါဗျာ တိုက်မြော်မြွန်းနယ်စစ်ပေးရှောင်တွေစုစည်းနေထိုင်တဲ့နေရာရှိခုအပါဝဲကမာဝက်မြို့စစ်ပေးရှောင်စခန်းတစ်ခုနဲ့နိစက်ရာမြို့ရော်တွေမှာထပ်ပြေးတိုင်းရှောင်နေရတဲ့စစ်ပေးရှောင်ပေါင်း2000ဝန်းကျင်လောက်ရှိနေပြီဖြစ်တယ်လို့စစ်ပေးရှောင်ရေးကူညီနေသူတွေကပြောပါတယ်ရှင်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။